Hello, Mingla. ကျွန်တော်ကမြတ်ကိုဖြစ်ပါတယ်။ဒီဗီဒီယိုလေးမှာကျွန်တော်တော့ကိုက်ပြောင်းတဲ့နီလန်းနေကျွန်တော်ပြောင်းအောင်ဖြစ်ပါတယ်။အဲ့လိုဆိုတော့လေဟိုဒါကတော့ဥမိတ်ဆွေကိုကျွန်တော်တောက်ဆံဝင်ကြောင်းအနေနဲ့ပေါ့နော်။ဟိုတိုင်မင်းနဲ့သဘောအနေနဲ့လုပ်ပေးထားတဲ့ဗီဒီယိုတွေဖြစ်ပါတယ်။ဆိုတော့ဘယ်လိုအခြေအနေမျိုးရောက်ရင်မိတ်ဆွေကစာစီကံတောက်အောင်လဲ။ဘယ်လိုအခြေအနေမျိုးမှာအိမ်မ
ခဏကိုက်သွားတယ်သွားကိုက်သွားတယ်သွားကျင်သွားတယ်ဆိုရင်တော့ဒီမိတ်ဆွေရဲ့သွားပြန်ကောင်းနိုင်တယ်ကျွန်တော်အကျော်ထုတ်ရအောင်တဲ့အထိအဲကျွန်တော်မဆိုးပေါ့နော်အကျော်ထုတ်အောင်လည်းမဆိုးအဲအဲ့လိုမဟုတ်ဘဲနဲ့သွားတခါကိုက်တာနဲ့လုံးဝမရတော့စတိုက်ကိုက်နေပြီဆိုရင်မင်းတို့သွားဖို့ဘောက်ကိုတခြားလေးစစ်ကြည့်ပါသွားဖို့ဘောက်ရှိလားဖြစ်နိုင်ချေများတာကအဲဒီသွားမှာကျွန်တော်တို့ဒီအကျော်ထိနေလောက်ပြီပေါ့နော်လုံးဝမပြောင်းနိုင်တော့ဆိုရင်တော့အကျော်ထိနေကိုများရယ်ပေါ့နော်အဲ့လိုမျိုးသဘောရှိတယ်အဲအဲ့လိုဆိုရင်ကျွန်တော်ကိုကုတဲ့အချိန်ကြရယ်ပေါ့နော်ကျွန်တော်အဆင့်ရှိတယ်ပေါ့နော်အဲ့လိုဆိုကိုမားတဲ့ဟာရှိအမှန်နဲ့လွဲလွဲမားရှိအမှန်တားရှိရယ်ပေါ့နော်အဲ့လိုဆိုတော့ပထမအောင်ဆုံးကျွန်တော်စေးတောက်တယ်ပေါ့နော်စေးတောက်တဲ့ကိစ္စလေးကျွန်တော်ပြောမယ်စေးတောက်တာကကျွန်တော်တို့ဒီဘလို့စေးတောက်လို့ရလဲကျွန်တော်မြန်မာပြည်မှာကျတော့အဲ့လိုတမ်းမြင့်ထားတာနည်းတယ်ဆိုတော့မှပြန်ကောအလွယ်တကူပေါ့ဆက်စေးတောက်တဲ့ကိုယ်လည်းနေစီဝယ်တော့ကြရပါတော့ဒါပေမဲ့အခုကျွန်တော်နိုင်ငံခြားမှာဆိုကိုဝယ်လို့ရတဲ့ over the counter drug ဆို OTC drug တွေပေါ့အဲ့ဒါကဥမာဒီ paracetamol အဲ Tylenol ibuprofen ပေါ့နော်ဒါလို့ခေါ်တယ်ဒီ same မျိုးစားရပါတော့ paracetamol Tylenol လည်းခေါ်တယ်အဲ acetaminophen လည်းခေါ်တယ်နောက်ခေါ်ကြ ibuprofen ပေါ့နော် ibuprofen အဲ့ဒါတွေက OTC ဝယ်လို့ရတယ်ပေါ့နော်အတိုင်းတစ်ခုထိပေါ့နော်အဲ့ထဲမှာမှအပြူရောပါတော့ကြပြင်းတယ်ပေါ့အပြူခံတော့ပေါ့အဲ့ဒါကြအရန်ကိုက်မှသူကဟိုတုံးတယ်ပေါ့ကျွန်တော်တော့အန်ဆုံးနေပါလေခွဲတော့မှပဲကျွန်တော်ပြီးရပါတော့ဒီအပြူရောပါတော့အရန်နာမှစိတ်ကူပြီးတော့ပေါ့နော်အဲ့အဲ့ဒါဒီမျိုးပါစီမောလို့ပါတော့ကြတော့ဟုတ်ကဲ့မိတ်ဆွေကသွားကိုက်တယ်ဆိုခဏထိန်းထားရုံတော့ပဲရမယ်ပေါ့နော်မိတ်ဆွေကလည်းမျိုးကိုက်တယ်လုံးဝမတတ်တာဘူးဆိုရင်တော့ဒါစီးကမှအကျော်ထုတ်တာရောစီးထည့်တာရောလုံးဝမဖြစ်ပါဘူးဒီစီးရတောက်တာဒီကျွန်တော်တို့ဟိုကိုစိတ်ကမတော်နိုင်နေကာလအတွင်းတစ်ခုပဲတောက်လိုက်ရမှာဟိုကစိတ်ကမတော်နိုင်ကာလဆိုတာကျွန်တော်ကလာနေချင်ပြမဟုတ်ဘူးเนาะအဲ့တော့တပတ်နှစ်ပတ်လောက်ပေါ့เนาะတပတ်နှစ်ပတ်လောက်ပဲကျွန်တော်တို့လက်ခံလို့ရပါတော့เนาะအခုက2လ3လလောက်ဆွဲလို့မရအောင်2လ3လလောက်ထိဆွဲဆိုမိစီတော့အလုံးဝပျက်စီးသွားမှာပျက်စီးသွားပြီးတော့အော်ကယ်လို့မရတဲ့အနေထားရနှုတ်ရတဲ့အထိဖြစ်သွားနိုင်တယ်အဲအဲ့လိုဆိုတော့ဒါတရားပေါ့เนาะအဲအဲ့ဒါပြီးတော့အဲနောက်တစ်ခါဆက်စီးပေါ့နော်ဆက်စီးနေကြတော့လေကျွန်တော်နောက်ပိုင်းကျရင်ဒီဆေးမတိုးတာဖြစ်လာတယ်တကယ်ကတခြားယောဂါကြောင့်တို့အဲ့လိုတောက်ပြီးဆိုရင်အဲမတိုးအပြားကြောင့်ဆက်စီးရယ်ကျွန်တော်ကဒွင်းနဲ့ပတ်သက်တဲ့ယောဂါတွေကဆက်စီးရယ်တော့ကျွန်တော်အကြံမပေးပါဘူးတခြားဆေးကမှာကိုတခြားသက်တိုင်နေပြီးတော့ကိုဒီယောဂါတွေဒီလိုလိုအပ်တဲ့ကုသမှုတခြားခံနေမှာပဲပြောင်းမဖြစ်ပါဘူးဒီဆေးကျွန်တော်ဒွင်းယောဂါတွေကဆေးတစ်ခုတည်းနဲ့မပြောင်းကျွန်တော်ပါဇက်ထဲမှာတစ်ခုမဟုတ်တစ်ခုလုံးပြီးမှပဲပြောင်းမှာကျွန်တော်တို့ဒီဒွင်းယောဂါတွေကအားကြောင့်လို့ကျွန်တော်ဆေးကိုတော့ကျွန်တော်အကြံအကျောင်းမပေးပါဘူးခုနကျွန်တော်ပြောရှေ့မှာပြောခဲ့သလိုပဲထိန်းထားရုံတော့ပဲတော့အာဒီထက်ဟိုတပတ်နှစ်ပတ်လောက်ကိုအချိန်ရရဆိုရင်လည်းစိတ်ကမပြပါဘူးအဲလက်ရှိကဒီလိုမျိုးသွားကြိုက်တာဒီညာနဲ့ပတ်သက်ကုသမှုတွေอ่ะအဲကျွန်တော်အဲ့လိုဈေးမကြည့်ဘူးကျွန်တော်တို့လေဆိုတော့ကုသလို့ရရအနေထားမှာရှိတယ်တခြားနိုင်ငံတွေနဲ့ရှင်းလိုက်ဒါကြောင့်မလို့ကိုဖြစ်တုံးဟိုကိစ္စသေးုံခုထားပါအရင်ဆိုးသွားရင်ရှင်းတော့မကုနဲ့ဟိုကဲလို့မရတော့ဘူးပဲအဲ့ဆိုအဲကိုရောမတော်သွားကိုနှုတ်ရတော့မယ်အချိန်ရောက်ပါပြီအဲ့လိုဆိုတော့နှုတ်ရပြီဆိုရင်ကျွန်တော်ပြန်ဆိုက်ရအောင်ပြန်ဆိုက်ပြီဆိုပတ်စံကိုကထက်ကုန်ပါအဲအဲ့ဆိုတော့အာကိုရောမတော်အနေနဲ့အဲဒါကြောင့်မလို့ခုနလည်းစောရုံပေါ့ခုနတိတ်တိတ်လေးအတော့တိတ်တိတ်လေးရဖားကြစီရဖားထားလိုက်တိတ်လည်းမကုန်ဆိုတော့အချိန်မှဆိုရင်တော့အဲ့လိုဆိုတော့အဲ့လိုမျိုးကြိုးလောက်ထားပါအဲနောက်တစ်ခါကျတော့ဒီကျွန်တော်တို့လေးမြင့်ပေါ့နော်လေးမြင့်နဲ့ပတ်သက်ပြီးတော့ကျွန်တော်ဘုဒ္ဓတာလေးအနေနဲ့ပြောလေးမြင့်ကကျွန်တော်အရင်အနေနဲ့လာတာရှိရယ်အာတောတိုင်စီအနေနဲ့လာတာရှိရယ်ကျွန်တော်တောစီကန်တုံးတဲ့လေးမြင့်ပေါ့ eugenol ဖြစ်ရှိရယ် clinic grade ပေါ့နော်အဲ့ဒါရှိမယ်အဲ့လိုဆိုတော့ကျွန်တော်လေးမြင့်ဒီတော့ဝေဒနာတက်တာရှိရယ်ဒါကတော့အားလုံးသိပြီးသားပဲပေါ့နော်ဝေဒနာတက်တာတော့ခိုင်းဆိုလေးမြင့်ကိုကွန်လေးဆွပြီးတော့ရခဲ့ထားတယ်အဲ့ဒီအချိန်မှာလူကျွန်တော်တို့တော်တော်များများခံထားတာအလေးမြင့်ထဲလိုက်တော့တက်တာပါလေအလေးမြင့်ထဲလိုက်တော့တက်တာပါလေဒါဆိုလေးညင်းဒီကျွန်တော်တို့ကအမေတော့ကိုက်တယ်ဆိုတော့ပို့ဆောင်ကိုက်တာတော့ပို့ဒီတော့အထင်းမှာဖြက်စီးနေတာအဲ့ဒါကိုကလေးညင်းတော့လုံးလိုက်တဲ့အချိန်ကြရယ်ဝေဒနာအချိန်တစ်ခုထိတက်တာပါတယ်ဟ
ဟိုပြီးရင်ဒီတော့ပိုးတည်သွားမှာမဟုတ်ဘူးလေးနေမှာလေးကျမဒီခုနကအန်တီဘက်အန်တီဘက်တီးရီယာပရော်ပါတီမရှိဘူးသူဒီဝေဒနာသက်သာစီရီယာပရော်ပါတီပဲရှိတယ်ဒါကြောင့်မလို့ဒီခါလေးကျရင်ကျွန်တော်တော်ရီဘယ်အကဲလို့ငါဩအဲတမတော်တိုက်စီလေးတို့ဒီလေးနေပါတယ်တော်တိုက်စီလေးတိုက်လိုက်အသက်တာဝါးတွေငါအကုန်ကောင်းတာပြီအကုန်ကောင်းတာမဟုတ်ဘူးဝေဒနာသက်သာသွားတာလက်ရှိရောဂါကျန်သေးတယ်ဟိုမှာဘယ်လ
ဟိုထဲမှာ1နဲ့မှာရှင်မကောင်းတဲ့ဖိုးကရှိတယ်ဒါပေမဲ့1တအားရှော့နေလို့တော့1ပိတ်စီလေးတောက်လိုက်တော့1ခဏပိတ်သွားတာဒါပေမဲ့ဖိုးကတော့အထဲမှာကျန်နေသေးတယ်ဒီဖိုးကိုသေးစေတိုင်းနဲ့ဖိုးတက်စီမပြရသေးဘူးအဲ့အဲ့လိုသဘောတရားပဲကျွန်တော်လေးနင်းနေလေအခုမိတ်ဆွေသွားကိုက်နေတဲ့ဝေဒနာကိုပဲဒီ pain pathway ကိုတော့ခဏဖြတ်ပေးလိုက်တာအထဲမှာကျွန်တော်တို့ဝေဒနာအထဲမှာရှင်ဖိုးကရှိသေးတယ်ဒီဖိုးကိုကျွန်တော်တို့ကချစ်ထုတ်မှာပဲမိတ်ဆွေရဲ့ယောဂပြီးပြောက်မှာဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်ခုနကပဲလေးငင်းနဲ့ပတ်သက်ပြီးအယူဆအမှားတွေကိုပြင်ပေးဖို့လိုအပ်ပါတယ်။အခုပြန်လေးငင်းကိစ္စလေးရလေကိုမိတ်ဆွေအတိအရှင်လည်းပြန်ပြောပြထားပါပြောပြထားပါ။အဲ့ဒါနဲ့အယူမှားနေမှာဆိုလို့တခုဆိုဘာပဲဖြစ်ဖြစ်နည်းနည်းကြိုက်တိုက်ရောင်းနိုင်ရမ်းတာဆိုလေးငင်းကိုတော့တိုင်းမှာထည့်ရအောင်။အမြဲမလုပ်ဖို့အဲထိန်းထားတဲ့အနေနဲ့ပဲရပ်ပိုင်းတစ်ပတ်နှစ်ပတ်လောက်ကိုပဲလုပ်ပေးဖို့အကြံပေးချင်ပါတယ်ကျွန်တော်ကတော့လေအလင်းင်းပြီးတော့နောက်တစ်ခါကျတော့ကျွန်တော်အေးဆေးတွေပေါ့အရည်တွေပေါ့ကျွန်တော်ဆေးဆိုင်ကအရန်ဝယ်ရလွယ်ပေါ့ brand တော့ကျွန်တော်မပြောချင်ဘူးပေါ့နော်ဒီလိုဆေးဘူးလေးနဲ့လားအဲ့ဒါလေးကိုဂွန်းလေးနဲ့သွားထည့်လိုက်တာတို့အရည်လေးထည့်လိုက်တာတို့ဆိုရင်ကျွန်တော်တို့သွားကြိုက်တတ်ပါရယ်ပေါ့နော်အဲ့အရန်အနေများပါတယ်လောက်ရအောင်ဆိုလဲဆိုသူဒီထဲမှာ steroid တွေပါနိုင်တယ်တခြားကျွန်တော်ဆေးကမ်းမှာတုံးတဲ့ chemical အပြင်းစားတွေပါတယ်ဒါကြီးဒီကျွန်တော်ဆေးကမ်းမှာဆရာဝန်ကဒီစား train လုပ်တဲ့ဆရာဝန်ကသူ့အချိန်နဲ့အခါနဲ့တော့အဲ့ဒီစီဖြစ်တယ်ဒါကိုကကိုကိုရံအများကြီးဟိုအများကြီးပမာဏထည့်လိုက်ဆိုတော့ဤဆွေးသွားနိုင်တယ်ပျက်စီးသွားနိုင်တယ်လုံးဝအယိုးတွေအထိပါစားသွားတဲ့အထိဖြစ်နိုင်ပါတယ်အဲ့လိုဆိုတော့အရင်အနေများပါတယ်လုံးဝမလုပ်ပါနဲ့အဲ့ဒါလေးနော်အဲအသိမဲ့ရှိတယ်ပြောပါဟိုအိတ်ဘူးလေးကတော့ဘယ်တော့မှမရှိပါဘူးတထောင်1500ပဲရှိမယ်ဒါပေမဲ့ကိုဖြစ်သွားမယ်နောက်ပိုင်းနောက်ဆက်ဖက်ယောဂကြောင့်မိတ်ဆွေအများကြီးပတ်စံကုန်သွားနိုင်ပါတယ်ဒါကြောင့်မလို့အဲ့လိုမျိုးစီးဆိုင်မှာရှိအဲ့လိုဘူးလေးနဲ့အဲ့လိုတောက်ကိုက်ပြောက်တဲ့အကြီးလိုဟာမျိုးတွေအဲ့လိုမျိုးဟာအသိမတုံးဖို့လိုအပ်ပါတယ်။နောက်တစ်ခါကျတောက်ကိုက်ပြီးဆိုစားရင်လည်းဘလို့ကျန်တဲ့ဟာပေါ့နော်။စားရင်လည်းဘလို့ကျန်တဲ့ဟာကအဲစားရည်ဒီခါမှာ any bacterial property အတိုင်းအတာတစ်ခုဒီပါတယ်။ဒါပေမဲ့တောက်ကိုက်တာကိုလုံးဝပြောင်းစေနိုင်တဲ့ property တော့မရှိဘူး။လုံးဝမရှိဘူး။ဘယ် evidence မှာမှမပြထားဘူး။ဒါကြောင့်မလို့ကျွန်တော်တို့သဖုံးရောင်တာတို့ဘာလို့တက်ကတော့စားရည်နဲ့ဘလို့ကျင်းတာတော့ကောင်းနေပေါ့နော်အတိုင်းအတာကုတီကောင်းနေဒါပေမဲ့ယောအတခုလုံးပြောက်ဖို့ဆိုတာတော့လုံးဝမဖြစ်နိုင်ပါဘူးအဲ့လိုဒါပြောက်ချီဆိုကျွန်တော်တို့ပင်လယ်နဲ့ညီရဲ့အနေထိုင်နေသူတွေအကောင်လုံးကကတွင်းကျမ်းမာနေပါပေါ့အဲဒါကြောင့်မလို့ကျွန်တော်တို့ငွေဆောင်600လူတွေကိုတွားကြည့်ကြည့်လေကျွန်တော်တို့သူတို့လည်းတွားပြီးကောင်းနေပါပေါ့ဒါပေမဲ့အဲ့လိုမဟုတ်ဘူးသူတို့မှလည်းတွားနေကတွင်းနဲ့ပတ်သက်တဲ့အခက်အခဲကြီးရှိတယ်ဒါကြောင့်မလို့ကျွန်တော်စားရည်တွေလည်းလုံးဝဟိုအကောင်လုံးပြောက်စီရဲ့ကျွန်တော်တို့ဟိုလုံးဝစီအစီဆွမ်းကောင်းကြီးတခုတော့လည်းမဟုတ်ဘူးပေါ့နော်သူနေရာနဲ့သူတုံးရောင်းမယ်သူအတိုင်းအတာတခုတိပဲသူပြောင်းနိုင်တယ်ဘာလို့ဆိုစားရည်နဲ့ဘယ်လိုကျင်းတာအထက်အိမ်ကပြန်တခုံးရောင်းနေဆိုဒီထက်ကောင်းတဲ့စီကလိုဟက်ဆတင်းတော့ပေါ့တခြားကီမီကယ်ပေါ့နော်ကျွန်တော်တို့တခုံးရောင်းနေအတွက်ဒီချာ research လုပ်ထားပြီးတော့ဒီချာဟို evidence ရှိရဲ့ဒီလိုဘယ်လိုကျင်းစီနဲ့ဒီချာဘယ်လိုကျင်းတာအချိန်တိုင်းတာတခုတိဘယ်လိုကျင်းတာပြီးပို့ပြီးထည့်ရပါတယ်ဒါတော့စားရည်နဲ့ပတ်သက်တဲ့ဘုဟုသုတပေါ့နော်တခုဘာကြောင့်လဲဆိုဘာကြောင့်ဒါထည့်ပြောရလဲဆိုတော့ကျွန်တော်များအခုဆိုအရင်နေ့ဆိုင်နေပြုတ်ကျင်လိုက်တတ်တော့လိမ့်မယ်ဆိုင်နေပြုတ်ကျင်တတ်တော့လိမ့်မယ်မဟုတ်ပါဘူးသွားကြိုက်နေတဲ့လူဆိုင်နေပြုတ်ကျင်လဲမတတ်တော့တကယ်သွားကြိုက်တဲ့လူနော်ဘာဖြစ်အခုအချိုလေးစားလိုက်လို့နည်းနည်းလေးချောကလက်လေးစားလိုက်လို့အချိုဖြစ်ကြိုက်သွားတယ်သွားတိုက်အဲသွားကြိုက်တာတော့ကတော့ဆိုင်နေပဲပြုတ်ကျင်ရူရီနေပဲပြုတ်ကျင်ကျင်သွားလေးပဲတိုက်လိုက်တာဖြစ်ဖြစ်တတ်တော့မယ်တကယ်ကြိုက်နေပြီအကျော်ထီသွားတော့မိတ်ဆွေခုနပြောတဲ့၃ခုလုံးတော့မပြောက်ဘူးအဲ့လိုမျိုးလူကြတော့ခုနပြောစေးတောက်ပြီးခဏထိန်းထားပြီးတော့စေးကန်းကိုတခြားလေးလာပြပြီးတော့စနေနေ့ကျကုတောက်မခင်မှာပြောက်မှာဖြစ်ပါတယ်။အဲ့လိုဆိုတော့ဒါကတော့ကျွန်တော်သွားကြိုက်တာနဲ့ပတ်သက်တဲ့ကျွန်တော်ကဟိုအတိအကျအချက်တွေကိုကျွန်တော်ပြောပြတာမိတ်ဆွေတွေနဲ့အဓိကဆုံးဖြတ်ရမှာဖြစ်ပါတယ်။အဲငါဘယ်လိုစဉ်းစားရမလဲ။ကျွန်တော်အဓိကတော့မိတ်ဆွေဆုံးဖြတ်ချက်မှားသွားမှာဆိုလို့ကျွန်တော်လမ်းကြောင်းပြပေးရဖြစ်ပါတယ်။အဲဒါကြီးလောက်ပါဒါကြီးလောက်ပါဆိုပြီးကျွန်တော်ပြောနေတာတော့မဟုတ်ဘူး။အဲပရိယာကိုဘယ်လိုလုပ်တယ်လဲမိတ်ဆွေခုနစိုင်းထားရင်ဘယ်လောက်ထိစိုင်းထားလို့ရလဲဆိုတော့ပြောရစိုင်းထားတာကိုအများကြီးကြော်သွားရင်ဘယ်လိုခက်ခဲရှိနိုင်လဲဆိုတဲ့ဟာကိုကျွန်တော်ကအဲလမ်းကြောင်းပေးတာပဲဖြစ်ပါတယ်ဆုံးဖြတ်ရမှာတော့မိတ်ဆွေကဆုံးဖြတ်ရမှာပါအဲ့လို့ဆိုတော့ကျွန်တော်မေးမှာပေါ့နော်အဲဒီကြောင့်ဒီဗီဒီယိုတိရတယ်ဗနငင်းကြားလူတွေလည်းပါမယ်ပေါ့နော်နိုင်ငံခြားကြီးကိုပါမယ်အဲအဲ့လို့ဆိုတော့ဘယ်လိုလုပ်ကြမလဲတို့တို့ကြတော့အဲအဲ့လို့ဆိုတော့
ကျောင်းဘန်ကောက်ကဘာလို့မှာတော့လဲပါတယ်ဒီလိုမျိုးအခြေခံကုသမှုတွေအတွက်ကတော့တို့မှလည်းအခြေခံဆီမမြအောင်အဲဒါကြောင့်မလို့နည်းနည်းလေးလှုပ်လို့ရတဲ့ဟာမျိုးတွေဆိုလှုပ်ထားပြီးတော့ continuity ပြန်လာတဲ့အချိန်မှာနည်းနည်းကြီးကြီးမမလှုပ်အောင်လည်းဆိုပြီးမှပြောင်းမှလှုပ်တာမျိုးတို့အမျိုးအပြည့်အလေးလာတဲ့အချိန်မှာလှုပ်တာမျိုးတို့ဒါတွေကတော့လှုပ်တင်ပါတယ်အဲဘာလို့လဲဆိုနိုင်ငံခြားမှာလည်းဥပမာကဒီတိုင်းပြစ်လက်ကတ်ထားလိုက်ပြီးဆိုရင်ပိုဆိုးသွားရင်တို့မှလည်းပူရောဆေးမြောင်းသွားနိုင်တယ်ပတ်စံရမ်းကုန်သွားနိုင်မှာဖြစ်ပါတယ်ဒါကြောင့်မလို့အဲဒီဗီဒီယိုလေးမှာတော့ကျွန်တော်တို့ကကောင်းဒီကတ်ဒီဆိုရင်ပေါ့နော်ဘယ်လိုမျိုးအဆင့်နေဖြတ်တန်းရလဲပေါ့နော်အဲဘယ်လိုဟာဘယ်လိုဆုံးဖြတ်ချက်ရအောင်လဲဆိုတဲ့ဟာလေးပြပြချင်းဖြစ်ပါတယ်အဲ့လိုဆိုတော့ဒါတော့သွားကြိုက်တာနဲ့ပတ်သက်ပြီးတော့ပေါ့နော်အဲ့လိုဆိုသွားကြိုက်တာနဲ့ပတ်သက်ပြီးဆိုတော့ထပ်ဖြည့်ပြောချင်တာကတော့အဲ့သွားကြိုက်တဲ့အပေါက်ထဲကိုသွားတိုက်စီထည့်တာတော့တခြားအဲ့လိုမျိုးဒီကျွန်တော်သွားကြထုတ်ရတယ်ထိုးတာတော့သွားတော့ဖြည့်ကြည့်တာတော့အရင်ဒီလိုသွားတော့လုံးဆုံးမှုတွေအများကြီးမလုပ်ပါနဲ့ဒီတိုင်းထပ်တာပါဟိုကသာလုံးလိုက်တက်တော့အမေဘာလုံးလိုက်တက်တော့အဲ့လိုမျိုးအရင်ဘယ်လိုလဲကလိရာမျိုးကလိရာမျိုးလုံးဝမလုပ်ပါနဲ့ပြီးတော့အဲ့လိုတောက်ခိုင်းနေတဲ့တောင်းပေါ်မှာအမအောင်တောက်တင်ပြီးခိုင်းလိုက်တာမျိုးမတော်ဆက်ခိုင်းမိတာဆိုတော့ကွဲထွက်သွားနိုင်တယ်အဲ့ဒါကြောင့်မလို့တောက်ခိုင်းနေတဲ့အချိန်မှာလည်းနည်းပြော့တာလေးစားဖို့အကြံပေးချင်ပါတယ်အဲ့လိုဆိုတော့အဲ့အချိန်တိုင်းမေဂျာဆေးကန်းပတ်ပြရတဲ့ဆရာဝန်ကတေချာလေးဆုံးဖြတ်ပေးပါဖြစ်ပါတယ်ဒီတော့အကျော်ထုတ်မလားဒီလိုစိတ်ထည့်ရုံနဲ့ပြောက်လားဒါမှမဟုတ်အရန်ဆိုးနေပြီဆိုတော့နှုတ်ဖို့လိုတော့ပေါ့နော်ဒါလေးတေချာတိုင်မင်းမှုလိုတယ်ဒီကုန်းနဲ့အဲယင်းနေပြီးသားဖြစ်တဲ့ဆရာအောင်ဖြစ်ဖြစ်အလုံးနဲ့ဟိုကိုတခြားစုံစမ်းထားတဲ့ process တွေကမှတခြားမေးပြီးတော့တခြားတိုင်းမြင်ပြီးတော့ကုတမဖန်ရေကိုလိုရပါတယ်အဲဆိုဗီဒီယိုအစောနေ့ချိန်ပြည့်အတွက်အားလုံးကျေးဇူးများတင်ပါတယ်အဲဆိုမိချင်းနဲ့တခြားမိကုန်းနဲ့ရှင်းလဲကျွန်တော်ဘာလို့လဲဆိုဒီမှာပြောရရင်လည်းတချို့ဟာလေးလိုသွားတာရှိနိုင်ပါတယ်ဘာလို့လဲဆိုကျွန်တော်လည်းဟိုကျွန်တော်စဉ်းစားထားတဲ့ဟာကိုကျွန်တော်ဆက်လိုက်စီစဉ်ကြပြောသွားတာဆိုတော့ကျွန်တော်ကြံခဲ့ရရှင်လဲကျွန်တော် comment မှာမေးပြပါကျွန်တော်ပြပေးပါမယ်နော်